ရန်ကုန်မှာလည်းပါမန္တလေးမှာတော့လည်းပေါက်ပေးခဲ့ပြီပေါ့နော်အခုဒီဒါရန်ကုန်ကွဲလဲပါဝင်ခွင့်ရရတဲ့ကြောင့်လည်းဝမ်းသာပါလို့ရှင်ဟုတ်ကန်ဒူရှင်နေအစားလဲရင်လဲခုတ်နေပါလေဒီချာချာလေးလဲအာပေါ့နော်ဒီချာချာလေးလဲနေလိုက်ပြနေမှာဖြစ်ပါလေရှင်ဟုတ်နောက်ဆုံးရှောက်စီးရောက်ကားကြီးဖြစ်တဲ့အဖြူရောင်ဟော့ဒ်ဝေး4 and 5178ကားကြီးရဲ့ကန်ဒူရှင်ဟုတ်ကဲ့ဒုတိယ second generation ဖြစ်သွားပြီပေါ့เนาะအဲ့ second generation မှာလည်းအခုလို cancel မဲပေါင်းပွဲတွေကိုလည်းအများကြီးလုပ်ပေးရတဲ့အကြောင်းအရင်လည်းဝမ်းသာပါတယ်အရင်လည်း second generation အတွက်ကောင်းမှုတွေဖြစ်နေပါတယ်ရှင်ချိန်ဆိုင်မဲနဲ့ပေါ့เนาะအချိန်လေးမဆောင်နဲ့ချက်ချင်းသားပြတဲ့နေရာပြရတယ်လို့အခုလည်းထပ်ဆောင်ပြီးတော့နောက်ထပ်3000ပေါ့အလုံးစုပေါင်း3500ကျော်ယူတန်းထားပြီးကြောင်းအရင်ဝမ်းသာပြီးဖြစ်နေပါတယ်ရှင်ဟုတ်ကဲ့အရင်လည်းလေးစားကုန်ရပါတယ်အားလုံးနဲ့မင်္ဂလာပါဆရာပါဒါဒီကစားဆက်ခဲ့ဒါရန်လာရန်လာလေးနဲ့ဒါရန်လဲ live ဖြစ်နေတယ်ဒီနေ့မဟုတ်စီမီထားတဲ့နေရာလေးကိုဘယ်လိုပြောချလဲဆက်လို့စားပါရန်ကုန်မှာဒါကန်ဆယ်မဲ့ဖွင့်ပွဲပေါ့နော်ဆိုတော့ဒီပွဲကိုတက်ရောက်ဖြစ်တယ်သူတို့စင်ပြီးတယ်ရန်လာလေးရဲ့အဆင့်တပါးဒီနေ့ကတော့ဒါဝစ်စင်ထားတာ DN ဆိုရပေါ့နော်ဒါဆိုတော့အချိန်ပေါ်တွင်ဆာကွယ်စက်ပေါ်တိုင်းနဲ့ဒါမမရန်လာလောက်ပါအောက်မဲ့ Grand Prix ကိုတိုင်နိုင်တယ်အဲ့ပေါ်မှာဘိုးရဲ့အမေဆိုတော့ပါလိမ့်မယ်ဟုတ်သူတို့ရဲ့ပေါ့နော် biggest brand for the festival အတိုင်းပဲပေါ့နော်ဒီလေးတွေလည်းပြင်နေတယ်လို့ပြောပြီးကြိုင်နေတဲ့တာတော့ customer service ကအရင်ကောင်းတယ်ပြီးတော့ချက်ချင်းလက်ငင်းဝန်ဆောင်မှုတွေလည်းအရင်ကပေါ့နော်အချိန်နဲ့တူညီလုပ်ပေးတယ်ဆိုင်ကွဲပေါင်းကြောင့်များစွာလည်းရှိတယ်ဆိုတော့ကြောင့်ပေါ်ကြပြီပါတယ်ဟုတ်ကဲ့ပါဒါဆိုတက်စားတွေ့ရအောင်ပို့လက်စက်ကလာလို့ဆိုဟုတ်ကဲ့ဒုတိယ second generation ဖြစ်သွားပြီပေါ့နော်အဲ့ second generation မှာလည်းအခုလို cancel မဲပေါင်းပွဲတွေကိုလည်းအများကြီးလုပ်ပေးရတဲ့အကြောင်းအရင်လည်းဝမ်းသာပါတယ်အရင်လည်း second generation အတွက်ကောင်းမှုတွေဖြစ်နေပါတယ်ရှင်ဟုတ်ကဲ့ပါဆွေးထားတဲ့နိုင်ငံတော်ဆောင်မှုလို့ဆိုလို့ရှိရင် biggest brand quality first ပေါ့နော်ဟုတ်live ပြီးတော့ဖောက်ပေးရပြီးတော့ရန်ကုန်မှာလည်းဖောက်မန္တလေးမှာတော့လည်းဖောက်ပေးခဲ့ပြီးရပေါ့နော်အခုဒီဒါရန်ကုန်ကွဲလဲပါဝင်ခွင့်ရရတဲ့ကြောင့်လည်းဝမ်းသာပါလို့ရှင်ဟုတ်ကန်ဒူရှင်နေအစားလဲရင်လဲခုတ်နေပါလေဒီချာချာလေးလဲအာပေါ့နော်ဒီချာချာလေးလဲနေလိုက်ပြနေမှာဖြစ်ပါလေရှင်ဟုတ်ကဲ့ပါဆက်တက်ကရတဲ့အမျိုးဆုံးတွေကအလူကြီးတွေလည်းဟုတ်ကဲ့အလူကြီးတွေလည်းချက်ချင်းပေါ့နော်နေချင်းကချင်းချက်ချင်းအချိန်ဆိုင်မဲနဲ့ပေါ့နော်အချိန်လေးမဆောင်နဲ့ချက်ချင်းသားပြတဲ့နေရာပြရတယ်လို့အခုလည်းထပ်ဆောင်ပြီးတော့နောက်ထပ်3000ပေါ့အလုံးစုပေါင်း3500ကျော်ယူတန်းထားပြီးကြောင်းအရင်ဝမ်းသာပြီးဖြစ်နေပါလေရှင်ဟုတ်ကဲ့လေလေးစားကုန်ရပါတယ်ဟုတ်ကဲ့ပါဒါဆွဲထက်အတွက်ပေါ့ဘိုးဒါဘလို့လေးတော့စုမကောင်းဘူးတောင်းပေးစုဟုတ်ကဲ့အောင်မြင်ပြီးသားဖြစ်တဲ့ကြောင်းလည်းတိတက်ပူပြီးအောင်မြင်ပါစေလူနိုင်လားလူနိုင်ပြီးသားလည်းဖြစ်တဲ့ကြောင်းတိတက်ပူပြီးလူနိုင်ပါစေလို့အရင်စုမကောင်းတောင်းပေးပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့လေကျေးဇူးပါ